တို့ကမှာကျင်းတော်တွေထဲမှာလူ့ဝင်ဆုံးရှုံးနေတဲ့လူသားများစွာတဲ့တိတ်နေကြည့်တဲ့လူသားတွေကတို့တောင်းဆိုနေရင်နောက်ဒီလူတွေလည်းလူလူ့ဝင်တွေရပါသေးဆိုတဲ့နေတဲ့တောင်းဆိုနေတာဖြစ်ပါလေ။အဲ့တော့အခုလိုဒီဒီဆောင်ဆက်တူနေနော်အဲဒီဒီသမလာချဲနေမှာအခုလို website ဒီဘာတွေလုပ်နေနော်ဒီဒီလိုဝင်လို့ပဲဆိုတော့လူခွေးနဲ့ဒီနဲ့ပတ်သက်ပြီးတော့အထိမှပြည်နဲ့ပွဲတွေလုပ်မယ်ဒီရန်ရီရီတောက်မယ်ဒါတွေဟာဒီလိုတွေအများကြီးအကျိုးရှိမယ်လို့ကျွန်တော်ဆောက်ပါတယ်။ဘာကြောင့်လဲဆိုတော့ဒီလိုဝက်ဘ်ဆိုက်ဒီပါအရင်အရှိသူတို့ဗမာပြည်ဟာဒီကဘာနေတည်အောင်လဲလုပ်ပြနိုင်တယ်နော်။ဗမာနေကဘာသူတို့ဗမာယူမှာပုံပေါက်နေတဲ့လူခွေးပုံပေါက်ကိုပြသနာတယ်လူခွေးဆိုးကျိုးကိုပြသနာတယ်ကဘာလို့တည်လာမလဲကဘာအနည်းအဝန်းတည်လာကြတာဖြစ်ဒီလူဝင်ဆုံးဖြတ်မှုတွေကိုကာဝယ်စောင့်ကြောက်ဖို့နော်အဲနောက်တာဒီလူဝင်ဆုံးဖြတ်မှုတွေကိုကြားသိဖို့ဆိုတဲ့လုပ်ငန်းတွေဟာပေါ်လာနိုင်တယ်ကျွန်တော်စောက်အထူးမြတ်တော့ဒီကဒီပတ်နိုင်ငံများကိုနိုင်ငံတွင်းမှာတော့ပြောလို့မရဘူးကိုနိုင်ငံတွင်းမှာတော့အဆူအလိုရတယ်ရှင်စုကဘုံလဲရှင်စုကဒပိုင်းရှင်ဒပိုင်းကျိုးရသဘူလို့ရှင်လဲရှင်စုကအကြည့်ပြန်ပြေးကလေးတွေမကုန်တဲ့အဆိုးရတယ်အုပ်ဆိုးနေတဲ့ခါကျတော့ဒီလိုဒီထဲမှာတော့ဒီအရေးတွေကိုတိတ်ပြီးတော့များများသာသာပြောနေမယ်ရုပ်နေမယ်လို့ကျွန်တော်သိမှဖြစ်တယ်သို့တော့ဒီအရေးအားကဘာအောင်ရောက်သွားရင်တော့ကဘာနဲ့အမှန်တိနေတော့ကဘာနေတော့ကျွန်တော်ကိုယ်ကြီးဖို့အတွက်ဝိုင်းဝန်းမှုတွေအားထုတ်မှုတွေကျွန်တော်ပံ့ပိုးမှုတွေကိုယ်ကြီးမှုတွေအများကြီးကျွန်တော်ရမယ်လို့ကျွန်တော်ပြောတယ်တော်ဒီဘာမမီကြီးဖွဲ့ရဘာမအောင်မင်းနေတယ်ဘာမပြည်တွင်းမှာတော့ဘာမမီကြီးဖွဲ့ရတောင်ကြတယ်လူကြဖြစ်နေရတယ်ခင်ဗျာတော့ဒီလူတွေရဲ့လွတ်မြောက်ရေးဒီလူတွေရဲ့စိတ်နာလုံးတွေပြန်လဲပြီးတော့လုပ်ကြည့်ကျွန်တော်ဖြူတော့ပါလေနော်တော့ဘာကိုလဲကျွန်တော်ပြောနေပါလေဘာလဲဒီဘာမမီကြီးဖွဲ့ရအတိမတ်ပြည်နေတဲ့အဖြစ်နဲ့အတူဘာမမီကြီးဖွဲ့ဝင်များတော့ဘာမမီထုံနေတဲ့မှာကြာနေနေတယ်ကိုကြီးရပါဝိုင်းဝန်းကြပါ